ကိုနွေလင်းဟန်သည်အဘဲကြောင့်လူမျိုးကြီးလောက်၍နေပါသည်။အပိုင်းသုံးနေရေခဲလို့ထားခဲ့သူပြန်တွေ့ကြဖို့မလွယ်ကူတရားမျက်နာကိုဟိုးစေတရားကြည်ကမဝရဲတွေ့ဆုံခြင်းလေးဝေးပြီကွယ်တငိမ့်ငိမ့်ပြန့်လွင်လာသောသချင်းတန်လေးကိုနားစင်ခန်းစားရင်းကိုလွေလင်းဟန်နဲ့ဟန်နီမိုးတို့သချင်းတွေရတိုင်းတရားမျက်နာကိုတယောက်ကြည်ကမဝရဲဖြစ်နေကြလေသည်အမေကိုနွေလင်းရကချီရီရှုံးလေသောမျက်လုံးရွေးကြီးများဖြင့်ဟန်နီမိုးဦး၏အပြစ်ကင်းစင်လာသောမျက်လုံးဝိုင်းဝိုင်းကလေးများကိုစူးစိုက်ကြည့်နေရင်းမှချစ်တယ်ဟန်နီရဲ့ဟုရုတ်တရက်အလုံးတရာကျင်နာယူရလှိုက်လဲမျက်နှိုးတန်ကြီးဖြင့်ပြောချလိုက်ဟန်နီမိုးဦးကအံ့ဩသွားဟန်ပင်မပြပဲချက်ချင်းပင်ချစ်တယ်ဗျအကူဟုပြန်ပြောလိုက်ရကိုနွေလင်းရမှာနွေဦးတီကို6လဇက်တိုက်ပေါက်သွားတဲ့ကဲ့သို့အပျော်လုံးဆုတ်သွားပြီးဘာစုဘာမှပြန်မပြောနိုင်ပဲဖြစ်နေတော့ဤအမွေချက်ချင်းအဖြေရတဲ့ပုံတို့တော့ထူပြောမှာကြာကြာမခံလိုက်ကိုနွေလင်းရမျက်စိရှိမှကြည့်နေရင်းရပင်ဟန်နီသပင်ရှင်များရုတ်တရက်တိုးဝင်သွားကြပြီးမျက်နှာပေါ်မှာလဲဘယ်ကဘလို့ရောက်လာမှန်းမသိတော့မက်ခ်အနဲ့ရောင်ကြီးတက်လျက်သာဖြစ်နေတော့ဤဟမ်ဟန်နီဘလို့ဖြစ်သွားတာလဲကိုနွေလင်းရကထိတ်လန့်ကြမေးခွန်းထုတ်လိုက်ရမက်စ်အနဲ့ရောင်တထားသူကလက်ကပြရင်မက်စ်ကိုအသားရချွတ်ပြလိုက်သည်ဟမ်မလေးလေးလေးယာဟုပါလားကွာဟုတ်ပါတယ်ကိုယာဟုပါအာမလေးကိုနွေလင်းရကြက်သီးတစ်ဖြန်းဖြန်းထားလျက်အတန်ကုန်အော်ဟစ်လိုက်တကူလုံးရေချိုးထားတဲ့ကဲ့သို့ချွေးတွေရွှဲနေပြီးကိုနွေလင်းရအိမ်မက်မှလန့်နိုးလာသည်မလီကုနာလိုပဲကြက်သိမ်းများထားလျက်ပင်ရှိသေး၏ဟမ်အိမ်မကြီးရလေကွာကောင်းနာလားဆိုးရလားတော့မသိတော့ပါဘူးခေါင်းကန်းရောက်တော့မှအမလီဟဲယာဟုကဝင်ချလာတယ်အမလီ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 ပြောနေရင်းနဲ့တော့ကြက်သိမ်းရထလာပြီကိုနွေလင်းဟဲ့အဲ့ရတဲ့တွင်ထိုင်ရင်တကူတဲ့ရေရွတ်နေ၏မိရလည်းထုံးစံတိုင်းပြက်နေလေရာအခန်းထဲတွင်မှောင်မဲနေသည်အတန်ကြာမှမျက်လုံးကကျဉ်းသားရလာ၏တို့ကစပွဲပေါ်မှာနိုင်ယူကြည့်လိုက်ရမနဲ့၃နိုင်တိတိဖြစ်နေလေပြီဒုစင်ကြရင်ပေါင်းမှာတယောက်ယောက်ကလာခေါက်နေတကယ်သို့တတော့တော့နေအတန်များထွက်ပေါ်လာသည်ကိုလူလင်းရံသုံးတစ်ခုကိုဖြတ်ခနဲ့တတိရလိုက်သည်မင်းညကမအိတ်ခင်မှာမြောင်ချာနေကဆရာကြီးတကုံွှေများဤသွေးစုပ်ယောဂါဆိုတဲ့တရေဝတ္ထုကိုနားထောင်မိထားလျာဖြန်းကနေဇက်သီးမွင်းညင်းများထောင်ထလာပြန်ဤကြရင်ပေါ်မှာခေါက်နေတဲ့များမှာလေစားတဲ့စားပူမူ၍ကျေလောင်နေကြပြီသူနဲ့ကိုနွေလင်းဟန်လေကြောက်စိတ်များကိုမောင်းထုတ်လိုက်ပြီးအဲ့ရပေါ်မှာထကပြတင်းပေါင်အနည်းသို့တဖြည်းဖြည်းချင်းကပ်သွားလေသည်ထို့နောက်ပြတင်းတကားကိုဆွဲဖွင့်လိုက်ရအမလေးအမလေးယာဟုကြီးတဲ့တွေ့ပြန်ပြီဟဟုတ်ပါရဲ့အကူကျွန်တော်ပါပဲအကူအာကိုနွေလင်းဟန်အသံကုန်អော်ပြီးထပ်မံလန်နိုးလာပြန်ဤအမလီမတ်မတ်နိုင်လုံးနေနော်ဒီတခါမှအိမ်မက်ကနေပြီးတော့တကယ်လွတ်လွတ်ကျွတ်ကျွတ်နိုးထလာခြင်းဖြစ်လေသည်အိမ်မက်ကလည်းကွာဒီယာဟုနဲ့ကိုမလွတ်ပါလားဟေးငါလည်းယာဟုသားမှုလို့နေတူပါတယ်ဟမ်မိုးစင်စင်လင်းနေပြီဖြစ်လျာကိုနွေလင်းရန်ဒီမျက်နာသည်အဝတ်စားလဲပြီးဟန်နီတို့အိမ်ဘက်ကိုခွန်ကြောင်ရန်အလို့ငါထွက်လာခဲ့လေသည်လူယောလူယောပိုးရမပြောသလိုပြောသလိုအချိုးချချာလာပါအောင်ကြားကြရတကူဘယ်နည်းအောင်ဆိုစကားပြောလဲချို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 နာတော့တဲ့စိတ်ရအောင်လိမ့်ပြမယ်ပြောဟိုးအပြိုဒီအပြိုအမောင်ကလေးနဲ့ဆိုဘလောင်ဝင်းဝင်းတော့ကလိုက်လို့ချီရေးဆိုမဲ့ကူအာဒုံတူတူကညာခင်နမတူကဒါဇမကလာရင်စမယောမကပို့လို့ချူနှခမ်းနီလေးဆိုတရေယိုပါနီလေးဆိုတရေယိုနှခမ်းနီလေးဆိုတရေယိုပါနီလေးဆိုတရေယိုလက်ပြအိမ်ကြီးဝစင်ထားတော့ရင်များပင်ဖို့ပြမကြလို့လို့
ดูซาเปียวมูยาโปมูยาโปดูซาเปียวสู่จองเนี่ยเย็นเส้นเนี่ยยิ่งกระยาด้วยกูโปมโยปามโยนะโดโจเปียเยโลเวนตะกาสู่จินสู่เปียวเปียวโอลาสู่ตะเหมี่ยวรอยากูอยากอ๋องกูเปียไล่เมียว ฮันนี่รู้เองดูอยากด้วยฮันนี่เนี่ยยาฮูดูเนี่ยอยากด้วยฟงดลงกูกางเจนสายอ่ะดูจีก้าแต่เบี้ยวเมียวเนี่ยแต่บ่ได้จ้าหนีดิวมีนายยาดิพี่กูนุ่ยเลี้ยงเดียวจ้วยมีตัวเว้นตัวดีอีนี่อะไรกูนุ่ยเลี้ยงดิแต่แกจ้วยมีผู้ตัวเจ้ากูนุ่ยเลี้ยงเนี่ยจ้วยมีมีสีบ้าเนี่ยมาสักอะไรสิตัวอุตัวจ้วยมีตัวเมียตัวซาดิพี่ตัวบาดเจนี่กางนอนลักษณะมีมาหูเลยอ่ะยังคู่กูนุ่ยเลี้ยงนี่จ้วยมีตัวเนี่ยเจ
တွေ့နေရပြန်ပြီဤကစကားချက်ဘာရီသဘောကျနေကြတာလေဟန်နီယာဟုကမမြင်ချင်အောင်ဆောင်လျက်ဟန်နီကိုနှုတ်ဆက်လိုက်ဟာကိုနွေအတော်ပဲဒီမှာရေဒီယိုမယ်လိုဒီမှာတချင်းတောင်းနေကြတာအကူလေးတစ်ပုတ်လောက်တောင်းလीဟုတ်လားဒါဆိုလူမျိုးကြီးပဲလောက်တော့မယ်တချင်းတောင်းပြီလေဟာကောင်းနေကောင်းနေဟန်နီလည်းအဲ့တချင်းအရန်ကြိုက်တာအကူနှိမ့်လေးလိုက်တယ်ဟမ်ဟန်နီရဲ့အားရဝမ်းသာပြောလိုက်ရာကိုနွေလင်းရဲ့မျက်နှာကြီးတွန့်ဝင်သွားလေသည်အဲ့တချင်းတောင်းပြီးဟန်နီကပတ်စံလွှင့်ရင်နတ်ဘေးကိုဖွင့်လိုက်သည်ဟာသိပါပြီနတ်ဘေးရဲ့ပတ်စံမဖြစ်ရသေးဘူးဟန်နီကကိုနှဖူးကိုရိုက်ရင်ပြောလိုက်သည်ကိုဒီမှာရှိပါတယ်ဟန်နီရဲ့ကိုတို့ရဲ့ကြူအားကုတ်လေးပြပြီးနော်ဟုယာဟုကပြောပြောဆိုဆိုဖြင့်သူ့ဖုန်းထဲမှာနတ်ဘေးကိုဖွင့်လိုက်ပြီးဟန်နီလက်ကိုအသာဆွဲယူကဟန်နီဖုန်းထဲကကျူအားကုတ်ကိုစကန်ဖတ်ပြီးချက်ချင်းလွှဲပေးလိုက်လေဤဘာကိစ္စလက်ကိုဆွဲယူပြီးတော့ကျူအားဖတ်ရတာတော့ဒီတိုင်းဖတ်လေရတော့ထိုအချင်းရောင်အစာဆုံးကြည့်မြင်နေရတော့ကိုနွေလင်းရမှာမနာတော့ဟန်နီလက်ကိုညာတာပါတင်းနဲ့ကင်သွားသေးတယ်ဟုစိတ်ထဲမှာကြိတ်ဆဲပြီးကြွေးမီတူတထက်တူနေလေတော့သည်နောက်မှာဩငါမှနတ်ပေးအကောက်မှမရှိတာကိုဟုဆိုကနောင်တကြီးစွာရနေတော့ဤတကယ်အကွန်နာပါနော်ကိုနွေလင်းရမှာနှက်ပြီးအကောင့်ရှိပါတယ်ဤကားစကားချက်အော်အဲ့လိုမသိရင်တချင်းဆယ်ဖို့လောက်တောင်းလိုက်ပါလေယာဟုရဲ့ကိုနွေလင်းရအရှွန်းဖောက်ရင်ဟန်နီဘေးမှာဝင်ထိုင်လိုက်သည်ထို့နောက်ကိုနွေလင်းရသည်ကိုယာဟုကိုတစ်ချက်လှမ်းကြည့်လိုက်ဟာထူးခြားမှုချက်ချင်းသတိပြုလိုက်မိသည်ကိုယာဟုလယ်ဘေး၌အနီးရောင်အဆက်ကလေးနှစ်ဆက်ကိုတွေးလိုက်ရသည်အပြင်ကိုယာဟု၏မျက်နှာမှာလည်းဖြူဘက်ဖြူရော်ဖြစ်နေလေယာမြောင်ချာနေမှာညကနားထောင်ထားမိသောတရေဝတ္ထုကိုနားထဲမှာပြန်ကြားရောင်လာနေမိ၏ဟင်အေးဟုတ်မဟုတ်တော့စမ်းကြည့်ရမှာပဲကိုနွေလင်းရစိတ်ထဲမှာတွင်းရင်ဟန်နီအနားမှာအသာထကကိုယာဟုအနားသို့မတိမသာတိုးကပ်သွားလေသည်ကိုယာဟုကထုံးစံတိုင်းဟန်နီကိုသာအာယုံရောက်နေပြီးတော့ကိုနွေလင်းဟန်ကိုသတိမပြုမိပဲစကားတွေအဆက်မပြတ်ဖွန်ကြောင်အဲ့လေပြောနေလေ၏ဤသည်ကိုအခွင့်ကောင်းယူပြီးကိုနွေလင်းရခတ်သွတ်သွတ်လှုပ်ရှားလိုက်သည်လာရာကိုယာဟုသူဤအလွန်အောင်သောအတန်ကြီးဖြင့်ရုတ်တရက်ထအော်လိုက်ရာဟန်ဒီလေးတယောက်လန့်ဖြတ်ပြီးလက်ထဲရဖုံးပင်အောက်သို့လွတ်ကျသွားသည်ကိုနွေလင်းခမရဒါဘာလုပ်တာလဲဗျကိုယာဟုကသူ့တင်မကိုပို့ရင်ကိုနွေလင်းရကိုခတ်မှန်မှမေးလိုက်ကိုနွေလင်းရကသူ့လက်ထဲမှာတဖိတ်ဖိတ်တလက်လက်တောက်နေသောအရာဝတ္ထုကလေးကိုလှမ်းထောင်ပြရင်ယာဟုဒါပါလေတိလာအဲ့လေဗျာအေးဒါရိုးရိုးအမဟုတ်ဘူးကွာကိုသင်းချိုင်းတန်နဲ့လှုပ်ထားတဲ့တိမ်ဝင်အပ်တိမ်ဝင်အပ်ကွာအဲ့ဘာဖြစ်လဲဗျာဟမ်ဘာဖြစ်ရမလဲမင်းတို့ငါဖုတ်ဝင်နေတယ်ထင်လို့တန်တရားရှိလို့ဟောဒီကငါရဲ့တိမ်ဝင်အပ်နဲ့ထိုးစမ်းကြည့်တာအေးငါထင်တဲ့အတိုင်းပဲမင်းကတိမ်ဝင်အပ်ရဲ့ဒဏ်ကိုခံနိုင်ရင်မရှိပဲချက်ချင်းထောက်ရတာပါပဲလားကွာကဲဘာညင်ညင်သေးလဲဖုတ်ကောင်ယာဟုဟုတ်တယ်မင်းကဖုတ်ကောင်ကြီးယာဟုဘာဗျဘာပြောလဲခမားပြောတာကျုပ်တခုမှနားမလဲကိုနွေလင်းဟန်ဟန်ဒီလေးမှာဘာမှနားမလဲတဖြစ်ကိုနွေလင်းဟန်နဲ့ကိုယာဟုပြောနေကြသည်ဟုသာနေကြည့်နေလေသည်မင်းကိုယ်ထဲကိုဖုတ်ဝင်နေပြီယာဟုရအဲ့ဒါအချိန်မီမောင်းထုတ်မှရအာဘယ်ကဖုတ်ကဝင်လာရတာလဲဟမ်ဒီမှာလေးတွေ့လားမင်းလေဘေးမှာဖုတ်ကြိုက်ထားတဲ့အစွဲယာကြီးပြီးတော့မင်းမျက်နှာမင်းမှန်တယ်လေပြန်ကြည့်လိုက်အောင်ယာဟုရေဖွေးဆုပ်နေတာပဲဟမ်သွေးတွေပဲရောက်ကုန်တာလေ
အတ္တရီယာဖုတ်ဝေနေတဲ့လက္ခဏာတွေကွာဟောကိုနှွေလင်းရတော့နောက်ပြီဗျာဒီအနီစက်တွေကကျုပ်တူမလေးတွေမာကာပန်နဲ့ဆော့ရင်းနဲ့လာတုတ်ထားမိတာပါဗျာမယုံရင်ကြည့်ကျုပ်ဖြတ်ပြမယ်ကြည့်ကြည့်ကိုရာဟုကပြောပြောဆိုဆိုဖြင့်လေမင်းကအနီစက်လေးတွေကိုလက်နဲ့ပုတ်ရင်ဖြတ်ပြနေသည်လို့တော့ပါမနဲ့ဖြစ်နေသည်ဖြစ်မင်းကဆွဲနေသည်ဖြစ်ဒေါ်ယုံနဲ့ဖြတ်မရပါစိတ်မရှိတဲ့ကိုနှွေလင်းကစတွေးဆုပ်ပြီးတော့ထပ်ဖြတ်ကြည့်ရအငဲငယ်ပြတ်သွား၏အမလေးစတွေးပါဆုပ်ပြီးလိုက်သည်လို့တော့ကိုနှွေလင်းကဟန်ကုတ်ဖို့လို့ရင်မေးခွန်းထပ်ထုတ်လိုက်သည်မင်းကတော့ဘယ်ပြက်လို့ရမလဲနော်ကဲဒါဖြစ်မင်းမျက်နှာကြီးကဘာဖြစ်လို့သွေးဖုတ်ဆုပ်ကောင်အဲ့လေသွေးဆုပ်အေးဟုတ်တယ်သွေးဆုပ်ဖုတ်ကောင်အကိုက်ခံထားရတယ်လို့ဖွေးဆုပ်နေရတာလေကွာဟုမေးလိုက်ရာယာဟုကရှက်ကြီးလေးရီလိုက်ရင်ဒါဟန်နီစီလာကနီမိတ်စက်ကနည်းနည်းအွန်လာလို့ပါဟမ်ဒါလေကိုနွေလင်းကမကြည့်နဲ့သေးပဲထပ်မေးပြန်ပြီဒါဖြစ်ငါ့ရဲ့ကိုသိန်းချိုင်းတန်နဲ့လှုပ်ထားတဲ့တိမ်ဝင်အပ်နဲ့ထိုးတော့မင်းဘာလို့လုံးဝမခံနိုင်မဲထားဝင်ရတာလဲကွာဟမ်ပြဿနာပဲဒီတစ်ခါတော့ကျွဲမီတူသွားရသူကတော့ကိုရာဟုဖြစ်သည်ဟဲ့လူဟဲ့လူခမရဗျာဖေကိုတိမ်ဝင်အပ်နဲ့ပဲထိုးထိုးရိုးရိုးအပ်နဲ့ပဲထိုးထိုးရုတ်တရက်ဆိုလန့်အောင်မိတာပဲလေဗျာမယုံရင်ခမရပြန်ထိုးပြမယ်ပေးစမ်းအဲ့ဒီအခုကိုရာဟုကပြောရင်းမှကိုနွေလင်းရင်ဤတိမ်ဝင်အပ်ကိုအတင်းလိုက်လူလီတော့ဤဟိုလားဆရာဟိုလားယုံမာပြီကွာယုံမာပြီเอ๊ะปัญญาชีตรีဖြစ်ခဲ့မှားတဲ့အခါလဲမှားပေမပေါ့ကွာအခုမှဇက်ရည်လဲသွားတော့ဟန်နီမိုးမှာမျက်ရည်များထွက်အောင်မင်းတခက်ခက်ยีม้อနေလီတော့ดิကိုရာဟုတ်ကကျွဲမီတိုလျက်ကိုနွေလင်းရံကยีเจเจလှုပ်လျက်ပေါ့နှုတ်နေစမ်းမအောင်ရောက်မင်းမင်းညကငါ့ကိုအိမ်မက်လာပေးတာရောဘလို့ရှင်းမလဲဟာဟုတ်ကဲ့ပါနောက်ထပ်လေးဆက်ရံဆက်ရံအပိုင်းနေရှိပါသေးတယ်။အွန်ကရေးသားပြီးကျွန်တော်နှွေလင်းရံကတင်ဆက်ပေးတာပဲဖြစ်ပါတယ်။ဒေါ်လန်ရဲ့ကာလာတွင်ခိတ္တခဏမြစိတ်အပန်းပြေကြပါစေ။အားလုံးကျေးဇူးတင်ပါတယ်။